ီလေးမောင်စီးသည်ဟိုစိတ်သည်ခဗျာဘူကောစီလားဒီလေးစိတ်သည်ရဲ့မင်းသမီးလေးညစပယ်ငုံလေးပီရဝါစာချစ်ပေါ်တော့ငါဘယ်လိုများပြောကြမလဲဆိုတာခေါ်မေဗျာဟောဗျာအသားကရွှေလိုချောကြောကမြလို့စိတ်အသားကရွှေလိုချောကြောကမြလို့စိတ်ဟန်ပန်နဲ့တခါရိမ့်လိုက်ရင်အတပြာသသိမ့်ထိုက်တဲ့ညစပယ်ငုံဂျေနမထူလိုက်မယ်ဗျာချောက်ွာလူမြင်ချင်းချစ်ချင်းပွဲယူပါယုံချောလာရဲ့သဘောကောင်းတဲ့သူလေးရဲ့ဘာလို့များမကြတာလဲခွေဒီလိုပါပြပြင်းကြီးရဲ့တာလီကသူဝရဲ့သူစားရလုံးမယုတ်ခွေဒီစိတ်ပါကိုကြီးတာလူလေးရဲ့ဘုံခွေကြီးရဲ့တာလူโยเพญีเยซูวาเนตางเงเยลูจินาเพญีเปียวแควเฮ้อโดเมซูโกกุลุเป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 เปียวลุนกาวเนตีนางาวเยถองเนตวาโรထောင်နေရမယ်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 ဘယ်ထောင်တော့မယ်ဘယ်ထောင်တော့မယ်ဘယ်ထောင်တော့အင်းစိန်ထောင်တော့မလားအင်းစိန်ထောင်တော့မလားအင်းစိန်ထောင်တော့အင်းစိန်ထောင်တော့ဘယ်ထောင်တော့မယ်ဘယ်ထောင်တော့မယ်ဘယ်ထောင်တော့မယ်ငါ့ကိုပြောပါငါ့ကိုပြောပါငါ့ကိုပြောပါမြေကြီးနားထောင်ကိုသွားမှာမြေကြီးနားထောင်ကိုသွားမှာမြေကြီးနားထောင်ကိုသွားမှာမြေကြီးနားထောင်သွားမှာမြေကြီးနားထောင်သွားမှာမြေကြီးနားထောင်ပြေသွားရင်အောင်မန်းထောင်ကိုသွားမယ်အောင်မန်းထောင်ကိုသွားမယ်အောင်မန်းထောင်ကိုသွားမယ်အောင်မန်းထောင်သွားမယ်အောင်မန်းထောင်ကိုသွားမယ်အောင်မန်းထောင်ကိုသွားမယ်အောင်မဲထောင်တော့မသွားကြဘူးအောင်မောထောင်တော့မသွားကြဘူးဘမောထောင်သွားကြတယ်ဘမောထောင်သွားကြတယ်အင်းစင်ထောင်သွားကြတယ်ပြေထောင်သွားကြတယ်ရမဲသိန်းထောင်သွားကြတယ်ပြေထောင်သွားကြတယ်ပြေထောင်သွားကြတယ်ပသိန်းထောင်သွားကြတယ်ပသိန်းထောင်သွားကြတယ်မင်းငေါ့လိုက်ပို့ပါလားမင်းငေါ့လိုက်ပို့ပါမင်းဘယ်ဘယ်မှုနဲ့လိုက်ပါမင်းဘယ်မှုနဲ့လိုက်ပါလဲထောင်ဘယ်မှုနဲ့လိုက်ပါငေါ့ပြောတယ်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 ဒါမှမဟုတ်ဒါတော့ပြဿနာဒါတော့ပြဿနာဒါတော့ပြဿနာပြဿနာမရှိပါဘူးဒါကတော့ပြဿနာမရှိပါဘူးဟိုရောက်ရင်ရမ်းမဖြစ်နဲ့ဟိုရောက်ရင်ရမ်းမဖြစ်နဲ့ကျွန်တော်ကားနဲ့လိုက်ပို့ပေးမယ်ကားနဲ့လိုက်ပို့ပေးမယ်လိမ့်မယ်နဲ့လိုက်ပို့ပေးမယ်ရမ်းနဲ့လိုက်ပို့ပေးမယ်အကုန်လုံးစားစားရရတောင်းယူလိမ့်မယ်ထဲထဲရောက်လိမ့်မယ်ဘာမှဆင်ပြေစေရမယ်အားလုံးစားရရေရေရေလေးတောက်လို့ရတယ်ရတလုံး3000လို့ပြောတယ်4000လို့ပြောတယ်စားရရေလေးပေးလို့ရတယ်ပြင်လဲဆက်တယ်လို့ရပါတယ်အဲ့တော့အမေနဲ့အဲ့တော့အမေနဲ့အမေနဲ့အမေနဲ့အခုရေတစ်ခွက်လောက်ပဲကျွန်တော်ခွေးလေးကစော့နေတာပါဘာမှမဖြစ်ပါဘူးဟိုစိန်ကြီးဘာပြီးခေါင်းကောမကိုင်းနဲ့ဘာဖြစ်လို့လဲသူ့ခေါင်းကိုသူ့တော်ယူလို့မကိုင်းဘူးလက်စေးရောဒီခေါင်းကယွန်းစရာလားဒီခေါင်းကယွန်းစရာလားမင်းကဒီမင်းကဒီခေါင်းကပေါ့သေးသေးခေါင်းများမှတ်လို့လားဟမ်ဒီခေါင်းကမင်းပေါ့သေးသေးခေါင်းများမှတ်လို့လားစင်တာခေါင်းစင်တာခေါင်းဘာစင်တာခေါင်းကမလဲအောင်မလေးဒီခေါင်းကမင်းဂျပန်ကလိုချင်လိုအပ်ကြည့်လို့ရန်သားမောင်းများစွာနဲ့လာဝယ်သွားတာဂျပန်အဲဒီကောင်ဒီကောင်ဝယ်သွားတာဒီကောင်ကြီးကိုဟဲ့ကောင်တမောင်းတကယ်ပြောတာတမောင်းများစွာနဲ့လာဝယ်သွားတာဘယ်လို့ဟဲ့ဘာလို့ခေါ်တော့ရေကူးကမှအမျိုးသမီးဆွတ်စမင်တာရှော်မှာကစင်းကြီးကစင်းကြီးဒူဒီယာကျေးဇူးပေါ့ဗျာဟောတာတုံးလာပြီမဟုတ်ငါလဲငါလဲစာကျိုးပေကျိုးလေးနဲ့ငါလဲပြောချင်တာပြန်ခေါ်လိုက်ပြန်ခေါ်လိုက်ကိုစိန်သည်ဟေ့လူမျိုးလုံးကြတာဟေ့ကိုညာပညာတာကျော်လို့မမီရောဖလားမောနဲ့အုံးဒီကိုကိုင်ကလှုပ်တော့တတ်တခါမသိမင်းရဲ့မောင်းမောင်းစိန်သည်မောလိုက်တာဗျာအမလေးမောင်းစိန်သည်လို့ပဲပြီးရဲ့ဟာခြေလုံးတစားစိန်သည်ဟောဗျာငါလည်းငေါ့ဆောင်ငါစာသားပေသားလေးနဲ့ပြောနေတာပေါ့
ချေသေးရေလုံးဟေးခုကိုရေးမြကွာနောက်ကိုပြေးသွားတယ်မင်းသမီးခေါ်တယ်ဆိုတာအဲ့လိုအပြေးလေးကြည့်မြကွာကွာပြည်တွင်းပြတ်မြကောင်လေးဩခနောက်နဲ့ဒီမှာတသားတည်းကြာဟုတ်ပြန်ကောင်းမယ်ဥကစီလိုက်ဟောအဲ့ပြန်ကောင်းလိုက်ပြန်ကောင်းလိုက်ဥကစီလိုက်ဟဲ့လုတ်ပါဗျာဂျားကထင်ပါတယ်ထင်ပါတယ်ဘာဖြစ်လို့လဲဟမ်ထင်ပါတယ်ဘာဖြစ်လို့လဲမင်းလက်ကလက်ထိစော်နေတာစတီးစော်နဲ့ထမင်းစားတာလို့ပါကုစီဒီညီမလေးကကြည့်ခေါ်လိုက်လေကိုဇီးဒီညနာလေးကိုသေချာကြည့်သေချာကြည့်စမ်းကြည့်လို့ဝါပြီလားဝိုင်းအကောင့်ပိတ်တော့သေချာသေချာပြန်ခေါ်လိုက်သေချာပြန်ခေါ်လိုက်ဟိုဟိပ်ပေါ့ဟိပ်ပေါ့ဟိပ်ပေါ့စာသားလေးပြန်ထားအော်တချင်းလေးနဲ့ဟိပ်ပေါ့စာသားဟာအင်းဟုတ်ပြီကိုဇီးဒီကိုဘယ်နဲ့တို့ဗျာကျွန်တော်လေးတိုင်းပြတ်ပါအော်ဟုတ်ကဲ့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 ကျွန်တော်တော့ပြီဆိုတော့ငါတော့ဆက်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 ကိုဇီးဒီငါရဲ့ချေကသွားလိုက်စေလို့မြဲညစ်ပြီးတော့ထုံးမရညစ်ပြီးတော့သွေးမရငါရဲ့ချေကကွာကြကွာကြဟိုဘကကိုကိုကြီးကကွာကြကွာကြဟိုဘကအကူစိန်သီးလဲကွာကြကွာငါရဲ့ချေကထုံးပြီးတော့သွေးမရသွေးပြီးတော့ထုံးမရအိုးရှုပ်ရှက်ဝခက်နေတာပါဗျာမင်းရဲ့ကတော့လဲဆောင်းနေရသေးလားမင်းခုတ်ဖြတ်ပြလိုက်ပါဘူးသုံးဒီဟောလှုပ်လာအဲ့ဒီလိုပဲလူတွေကတယောက်နဲ့တယောက်ကစိတ်ချင်းတူချင်းမှတူကြတာကိုကြီးဟောဒါပေါ့ဒါပေါ့တော့မငြိနိုင်ဘူးလူတွေကစိတ်တွေကမငြိနိုင်ဘူးငြိနိုင်မှာမငြိနိုင်မငြိနိုင်ဘာဖြစ်လို့လဲဆိုတော့ဒါလက်တွေကအဲတောက်တူရံမလို့သူတက်ကဲရွှေပြီးဆိုညီကူလေးအဲအဲ့လိုဖြစ်နေတော့မငြိတာမငြိနိုင်ဘူးကအဲ့လိုမငြိနေတဲ့စိတ်တွေကိုရအောင်စူးစီးပြီးတော့မိမိတို့လူချင်းနဲ့ပန်းနိုင်အောင်ရောက်သွားကြပါစို့လားကိုကြီး